ပရိသတ်များအားလုံးမင်္ဂလာပါရှင်ရန်ကုန်မြို့တွင်မှာကျင်းပပြုလုပ်နေတဲ့ဘွဲ့အခမ်းအနားအကြောင်းကိုရန်ကုန်တင်ဆက်ပေးနေတဲ့ရန်ကုန်မြို့ဝန်ကြီးအစီအစဉ်ကိုတင်ဆက်ပေးသွားတော့မှာပါဒီနေ့ရန်ကုန်မြို့ဝန်ကြီးအစီအစဉ်ကနေပြီးတော့ကျောင်းမြေနာကိုချင်းမြို့တို့ကြားရဲ့ပရိသတ်တွေအတွက်အစီအစဉ်အားတစ်ခုကိုတင်ဆက်ပေးဖို့ရှိပါတယ်ဒါကတော့ရူဘီဒရဂွန်ကနေပြီးတော့ကျင်းပပြုလုပ
Ruby Dragon 짬이나 아장 피아간가로 아맛 289 289 우위 자야란 산장묘네마 푼린 차라베 피바레 အရေးသွေးကောင်းမွန်လာတဲ့ကြောင့်မြင့်ရတနာများနဲ့လောဝရတနာဒီဇိုင်းဆန်းများကိုပြသရောင်းချပေးနေတဲ့ Ruby Dragon ရဲ့အယောင်ပွဲကိုတော့အထူးပိတ်ကြားထားတဲ့ဧည့်သည်တော်များနဲ့ကြောင်းမြင့်ရတနာများကိုနှစ်သက်မြန်နွေးကြတဲ့ Ruby Dragon ရဲ့မိဟောင်းမိတ်သစ် customer များစုံလင်စွာတက်ရောက်အားပေးကြပါတယ်။ Ruby Dragon ခင်းချင်းပြတ်တတ်ထားတဲ့ယတနာပစ္စည်းများနဲ့ပတ်သက်ပြီးတော့လဲအခုလိုပဲတွေ့ဆုံမေးမြန်းဖြစ်ခဲ့ပါတယ်ရှင်။မမင်္ဂလာပါရှင်။မင်္ဂလာပါရှင်။ဟုတ်ကဲ့ပါ။ Ruby Dragon နေနဲ့အခုလိုမျိုးကြောင်းမြင့်ရတဲ့အယောင်ပြပွဲလေးကျမပြုလို့ဖြစ်ခဲ့ပုံနဲ့ပတ်သက်ပြီးတော့တည်တရားကြည့်ရှင်။ဟုတ်ကဲ့။ကြောင်းမြင့်ရတဲ့ဆရာတော့ပထမအောင်ဆုံးနေနဲ့2009လောက်ပဲမန္တလေးမှ
န်နိုင်နဲ့လောက်ခဲ့တာမရှိဘူးဆိုတော့ဒီနေ့ကျတော့စဉ်းစားလိုက်တာပေါ့နော်ကိုယ့်ရဲ့မိဟောင်းမိတ်တဲ့ customer တွေရောကိုယ့်ရဲ့ unit တဲ့မိတ်ဆွေတွေရောဒီကြောက်ကောင်းကြောက်တန်လေးတွေစစ်မှန်တဲ့မြန်မာ twin thread လေးတွေကိုနှိမ့်ဆက်ပေးခြင်းနဲ့တဘောနဲ့ဆိုတော့ဒီရုံးချုပ်လေးမှာပဲစီစဉ်လိုက်တာပါနောက်ဆုံးနောက်ကျရင်လည်းဒီရုံးချုပ်မှာပဲပြန်ပြီးတော့มาခင်းချင်းပြတာပြီးရောင်းချมาဖြစ်တဲ့အတွက်ဒီနေရာလေးမှာရွေးချယ်ပြီးတော့စီစဉ်လိုက်တာပါဟုတ်ကဲ့ဟော separate အနေနဲ့လည်းနှုတ်ရတနာလေးကိုခတ်ပါတယ်အဲ့ဒါတော့ကိုယ်စီမှာထွက်တဲ့ twin thread မြန်မာ twin thread စတိန်နဲ့စိတ်နဲ့ရောပြီးတော့มาခတ်တာရည်လည်းရှိပါတယ်ဟုတ်ကဲ့နောက်ကိုယ်စီမှာဟို mind ကလည်းရှိနေတော့လေဗရမညာနဲ့ဒီနီလာနဲ့ကြောက်စိမ့်နဲ့တော့ပြန်ကောင်းစိမ့်နဲ့မိုင်းနေလည်းရှိတယ်ဆိုတော့အဲ့ရနေပြန်မှထွက်ရှိတဲ့ကြောက်တွေကိုလည်းတင်ပါတယ်။နောက်တစ်ခုကဆက်ယုံလည်းရှိနေတယ်ဆိုတော့ကိုယ်ဆရာထွက်တဲ့ကြောက်ရိုင်းနှုံးမျိုးကတ်တင်ကိုလည်းကိုကိုရိုင်းမဲ့ကိုယ်ဆက်ယုံမှာပဲတွေ့ပါတယ်။ဆိုတော့ဒီမှာတော့ပစ္စည်းအနေနဲ့ကတော့ loose stone ရော jewelry အနေနဲ့ရောရရှိပါမယ်။ဟုတ်ကဲ့။ဟုတ်ကဲ့ပါဒီနေ့မှဝယ်ယူအားပေးမယ့် customer တွေအတွက်ကဘယ်လိုမျိုးအထူးရောင်းချမှုဈေးနှုန်းတွေရှိလဲဆိုတာကိုလည်းသိချင်ပါတယ်ရှင်။ဟုတ်ကဲ့ဒီနေ့ဒီ promotion gala အနေနဲ့ကတော့ဟိုအထည်ပေါ့နော် jewelry တွေကို 30% shop ပေးပါတယ်ရှာကဲ့ဟိုအခုဥိဇာလန်ပေါ့မှာတော့ဒါရုံးချုပ်ရုပ်ပြီးတော့ရုံးချုပ်အနေနဲ့ရှိတာပေါ့နော်အဲ့ဒီကဒီပွဲလေးပြီးသွားပြီဆိုလို့ရှိရင်ဒီရုံးချုပ်အောက်မှာပဲ showroom အနေနဲ့ဖွင့်ဖို့ရှိပါတယ်အချိန်မင်းလာရောက်ပြီးတော့မှကြည့်လို့ရတယ်အားလုံးခင်းချင်းပြတာပြီးတော့မှရောင်းချပေးမှာပါဟုတ်ကဲ့ရှာဟုတ်ကဲ့ပါရှင်ဒါဆိုရင်ဒီ Ruby Dragon ကနေပြီးတော့ဗောနော်ရောင်းချပေးတဲ့အကြောင်းမြတ်တွေအတွက်အရေးသွေးပိုင်းဆိုင်ရာအမြဲတမ်းယုံကြည်စိတ်ချမှုရှိစေဖို့အတွက်ဘယ်လိုမျိုးစီစဉ်ဆောင်ရွက်ထားလဲဆိုတာကိုလည်းသိချင်ပါတယ်ရှင်ဟုတ်ကဲ့ကိုစီမှာထွက်တဲ့ပစ္စည်းတွေကမိုင်းကလည်းကိုစီရပဲဒီကတ်တင်ကလည်းကို factory ရပဲနောက်လက်ဝဲရတနာရလည်းကိုရဲ့ factory ရပဲထွက်တယ်ဆိုတော့အရေးသွေးပိုင်းရော quality ပိုင်းစမှန်မှုပိုင်းအားလုံးကတော့အမှတ်ခံချက်ပေးပါတယ်ဟုတ်ကဲ့ certificate ကိုလည်းဒီ Ruby Dragon ရုံးချုပ်ကနေပြီးတော့လည်းထုတ်ပေးပါတယ်ဆိုတော့ဒီမှာ lab လည်းရှိပါတယ်ဒီကနေပြီးတော့အမှတ်ခံချက်အရေးသွေးစမှန်ချက်မြန်မာ twin thread စစ်ကြောင်းအမှတ်ခံချက်ကိလာထုတ်ပေးပါတယ်ဟုတ်ကဲ့ရှင်အခုဒီနေ့ဒီ promotion လေးမှာလာရောက်ဝယ်ယူအားပေးကြတဲ့ customer အသက်တွေရောဟောင်းနေရောဒီညနေကျေးဇူးအများကြီးတင်ပါတယ်နောက်ထပ်လာရောက်ပြီးတော့မှထပ်မဝယ်ယူမယ့် customer ရအားလုံးလည်းညွန်လင်းနဲ့ကျေးဇူးတင်ကြောင်းပြောစင်ပါတယ်နောက်တစ်ခုကဒီပွဲလေးဖြစ်မြောင်ကူညီပေးတဲ့ Marvelous ကမမဆူဆူလည်းကျေးဇူးတင်ကြောင်းဒီညနေပြောချင်ပါတယ်ပြီးတော့တခြားကူညီပေးတဲ့မိတ်ဆွေဖြစ်တဲ့ဦးနေအန်ဒီလန်နဲ့အနီထောင်လည်းကျေးဇူးတင်ကြောင်းဒီကနေ့ပြောချင်ပါတယ်။လာရောက်ရိုက်ကူပေးတဲ့ Multiple Partner အားလုံးလည်းကျေးဇူးတင်ကြောင်းပြောချင်ပါတယ်။ဝန်ထမ်းတွေအားလုံးလည်းကျေးဇူးတင်ကြောင်းပြောချင်ပါတယ်။ Ruby Dragon ဟာအရေးသွေးအထူးကောင်းမွန်လာတဲ့ Twin Thread ကြောင့်မြတ်များနဲ့အတူ၎င်း Twin Thread ကြောင့်ညီနဲ့ခတ်လုတ်ထားတဲ့လောဘယတနာဒီဇိုင်းဆန်းများကိုတင့်တင့်မှန်ကန်တဲ့ဇေနုံများနဲ့စိုက်ကွဲပေါင်းများစွာဖွင့်လှစ်ရောင်းချပေးနေတာဖြစ်ပါတယ်။Ruby Dragon အနေဖြင့်ပိုကျုံစင်းနဲ့နေပြီးတော့ကြောက်မြင့်ရနာပြကန်းတို့မှာ Risa Dragon နာမည်နဲ့၎င်း Naga Nicha Shop Jam မန္တလေးမြို့မှာ Ruby Dragon အမည်နဲ့၎င်းဖွင့်လှစ်ထားတာပဲဖြစ်ပါတယ်
ုကျမတဲ့ Ruby Dragon ရဲ့အယောင်ပွဲတော်ဟာလဲလာရောက်ဝယ်ယူသူများနဲ့အထူးပဲစီကားနေတာကြောင့် customer များနဲ့အခုလိုပဲတွေ့ဆုံမိများဖြစ်ခဲ့ပါတယ်ရှင်။ဟုတ်ကဲ့ပါ Ruby Dragon ရဲ့ customer တို့အုပ်အနေနဲ့ဒီနေ့ရောင်းချနေတဲ့ဒါလဝယ်နိုင်တဲ့မှာဆိုရင်ညီမလေးအနေနဲ့အနှစ်သက်ဆုံးရှိလို့ရှင်ပြောပြပေးပါအောင်ရှင်။ဟုတ်ညီမကတော့အနှစ်သက်ဆုံးတော့ပန်ဒီမားကြီးပေါ့နော်။ညီမကိုရန်ကလည်းပန်ဒီမားကြီးကိုကြိုက်တဲ့အခါကျတော့ဒီမားပြီးတော့ choice ကလည်းအရင်များရဲ့ပေါ့နော်။ပြီးတော့ quality ကလည်းအရင်ကောက်နေလို့ထင်ပါတယ်။အဲကြောင့်ညီမအနှစ်သက်ဆုံးပန်ဒီမားပါ။ဟုတ်ကဲ့ပါညီမလေးအခုဒါလူတချို့ ਆ ဆိုလို့ရှိရင်ဒီကြောင်မြေနာတွေကိုတန်ဖိုးတစ်ခုရရင်မဟုတ်ဘဲနဲ့သူတို့ရဲ့အဆောင်အယောင်ရလဲဒါနှစ်သက်စွာနဲ့ဆင်းမြန်းလာတာကိုတွေ့ရပါတယ်ဒီပေါ်မှာညီမလေးရဲ့အမြင်လည်းသိချင်ပါတယ်ရှင်ဟုတ်ညီမအတွက်ကဗရမညာညီမအတွက်အဆောင်ဆိုလဲညီမအမြင်ကိုတစ်ပစ်တယ်ပေါ့နော်ပြောကြရလဲလူရေအကုန်လုံးအတွက်ကကိုအဆောင်ပစ္စည်းအနေနဲ့ကျောက်တွင်းထွက်ကြောက်တယ်ပဲအများဆုံးအလိုဟိုသူတို့အတွက်ကြောက်တယ်အတွင်းထွက်ပစ္စည်းတွေပဲခါကြောက်ဒီမှာကြတော့အမြင်မျိုးစားအဆောင်လည်းရလိုက်မှာတဲ့အကြောင်းတို့ဒါညီမအနေနဲ့လည်းပြီးတော့ဗရမညာညီမအဆောင်လည်းဖြစ်တဲ့ခါကြာရင်။အော်ဒီမှာပြီးတော့ခတ်ထားတဲ့ပစ္စည်းတွေရောတွင်းထက်ပစ္စည်းရောအများကြီးရပါ။ခတ်ထားတဲ့ပစ္စည်းတွေကလည်းညီမအရင်ကြိုက်ပါတယ်။ပုံတွေရောဟို quality တွေရောစိန်ရောအရင်လှပါ။ညီမကိုယ်တိုင်းလည်းအခုခတ်ထားတဲ့လက်စုပ်တွေကပဲဝယ်ထားတဲ့ခါကြာညီမမြင်တယ်မှာအရင်လည်းလှရလို့ထင်ပါတယ်ဟာ။ Ruby Dragon ဒီနေ့ထက်အများကြီးပို့ပြီးရအောင်ပါသေး။ပြီးတော့လည်းဒီထက်ကောင်းတဲ့ quality နဲ့ပစ္စည်းတွေကိုလည်းညီမတို့တွေဟိုလိုပို့ဆောင်ပေးနိုင်ပါသေးလို့ဆိုတော့ပရိသတ်များရှင် Ruby Dragon မှာဆိုရင်လက်ဝတ်ယန္နာများနဲ့မကဘဲမြန်မာနိုင်ငံကထွက်ရှိတဲ့ Color Stone များစွာကိုပါခင်ချင်းပြသထားမှုဟာလာရောက်ကြတဲ့ customer တွေအတွက်တကယ့်ကိုစွဲဆောင်မှုရှိစေခဲ့ပါတယ်ဒီ Ruby Dragon Gem Show ဘွဲအတခြားနေရာမှာလုပ်တဲ့ယန္နာပြပွဲတွေနဲ့မတူပါဘူးဘာဖြစ်လို့လဲဆိုတော့များစွာဖြင့်ကဒီရနာပြဝဲဒီမှာဆိုလို့ရှိရင်လက်ဝက်လက်စားတွေကိုဒါတို့အဓိကထားပြီးတော့ပြကြတာပေါ့နော်ဒီမှာကျတော့တို့ရာတွင်းထွက်တွေရောလက်ဝက်လက်စားတွေရောအကုန်လုံးဒီမှာပြပြီးပြပြီးတဲ့အပြင်မြမပြီးတနန်တလျားမှာရှိတဲ့ကြောက်စုံပေါ့နော် color stone တွေဆိုအန်ဒီတို့ကစရတဲ့ color stone တွေသဘောကြတယ်လေအဲ့တော့တချို့ဆိုမိုးကုတ်ဆိုမိုးကုတ်ပဲအဲ့လိုမျိုးပေါ့နော်ဒီမှာကျတော့အကုန်လုံးကြောက်စိမ်းရောအနီးအပြာနောက် peridot သူ emetics တို့ပါရှိသမျှ spinner တို့ပါတော့ဆိုတာလေဟိုဗမာပြည်မှာထွက်တလောက်ဟာတွေကဒီမှာအကုန်လုံးမြင်လိုက်ရတော့ဩပို့ပျော်စရာလဲကောင်းတာပေါ့မြန်မာလူမျိုးတယောက်အနေနဲ့ဒီလောက်များပြားတဲ့ကြောက်တွေအများကြီးတွေ့ရတဲ့အခါကျတော့ပျော်တာပေါ့နော်ကိုတိုင်းပြည်တွေ့ရောသူတို့အတွက်ရောသူတို့တော်တော်ကိုဆက်ရှာပပားကြီးစုဆောင်ထားတယ်လေအများကြီးတွေ့ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ပါရှင်အကြောင်းမဲ့ရနာတွေကိုတကယ်ကိုနှစ်သက်မြန်လို့တဲ့အန်တီအနေနဲ့ဒီနေ့ခင်းချင်းပြသထားတဲ့ရနာတွေကမှအနှစ်သက်ဆုံးရှိလို့ရှင်လေပြောပြပေးပါအောင်ရှင်အန်တီကတော့ color stone တွေကိုတော်တော်များများကိုသဘောကျလေဒါပေမဲ့အဲ့ဒီအထဲမှာသူတို့မိုးကုတ်ကဲ့အယူဆရတယ်ရနာတွေကိုစောင့်ပြီးဆိုလို့ရှင်သူကဗရမယားကိုမိုးကုတ်ဗရမယားကိုစောင့်ရင်အကုန်လုံးအဆက်ဆက်အရာရာဘေးအန်တီရယ်လဲကင်းတယ်နောက်လက်လာပါလဲရှင်တယ်ပေါ့အော်ကျမရေးနေတယ်ပြည့်စုံတယ်ဆိုတော့အန်တီကတော့ဒီမိုးကုတ်ဗရမယားကိုလည်းအရန်ကြိုက်တယ်ဒီမှာလည်းတွေ့တဲ့အခါကျတော့မိုးကုတ်ဗရမယားတွေကိုလှလဲလှပြီးတော့ရှားပါတာတွေအများကြီးတွေ့အခုကျတွေ့နေတွေကတော်တော်ရှားပါပြီလေရှားသွားတဲ့နေရာမှာဒီမှာတော့တော်တော်ဆုံဆုံကိုတွေ့ရတာပေါ့အရွယ်စားမျိုးစုံပေါ့ရတနာချက်မြန်လို့ကြတဲ့ပရိသတ်တွေအနေနဲ့အမှတ်289 289ဥပိ္ပဇာယလန်စမ်းကြောင်းမြို့နယ်မှာဖွင့်လှစ်ထားတဲ့ Ruby Dragon မှာတွားရောက်လည်လာနိုင်စေဖို့ဖိတ်ခေါ်ရင်းဒီကနေ့ရဲ့ရန်ကုန်မြို့ကြီးအစီအစဉ်ကနေနှုတ်ဆက်ပါရစီရှင်ကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာရှိတဲ့နေ့ရက်များစွာကိုပိုင်ဆိုင်နိုင်ကြပါစီရှင်